ဆိုတော့ပေါ့နော်ဒါကတော့ကြည့်တူပေါ့ဒါကစမအောင်လေကိုလိုလိုစရာစမမခန်းနေဆိုးလာအဲ့တော့စမနေရပဲတော့ဒါကောဆိုပါဒီကတော့မလင်းလာဘူးပေါ့နော် second gear တော့အနည်းငယ်လုပ်လိုက်ဒီမဘူးဆိုတော့ရှားရတော့ပါတယ်ဆိုတော့ကိုဘစ်စီသွားနေရပါဈေးသွားဝင်ဒါပါပဲခု car parking မှာရတယ် car parking going to now we're going to take This is better. ဟိုမရှိဟာအဲ့လောက်မလောက်ဘယ်လိုဒီအဲ့ဝယ်လိုက်ပါဒါပေမဲ့ဘယ်တော့မှစားရမလို့真的是那我这帮着仓库拿的到底去不要带着哎呀လေနော်ခုခုကနေပြီးတော့ဒီမှာကြည့်အောင် Happy Birthday ရဲ့ဒူးင်းဒီနှလုံးလက်ဆောင်လာပေးပါတယ် Happy Birthday အဝါရောင်ဒူးင်းဒီနှစ်ပွားလက်ဆောင်လာပေးပါတယ်လိုက်ပါကဲခုခုဒူးင်းဒီလက်ဆောင်ပေးရတဲ့အကြောင်းပြောပြပေးပါအဲ့ဆိုဒူးရင်တီးရဘယ်လိုပြောလဲတစ်ခါတလေအောင်မှတစ်ခါတလေမှပဲစားရတယ်နော်ဒီမှာနည်းနည်းအတူအပွေတူအားဆိုတယ်အဲ့အကြောင်းမလို့အပွေအဲ့အဲ့ကြောင့်လေအဲ့ကြောင့်လို့ရတော့အမမြက်ကြည့်နေရတော့တွေ့မိပါဒူးရင်တီးရဲ့အခါမျက်စောင်းထိုးဟုတ်တယ်မျက်စောင်းထိုးနေ့ရက်တည်းဟုတ်တယ်အခုမှညတော့ပြောမှာဒူးရင်တီးစားမယ်ဒူးရင်တီးကိုပြောထားတာခုပြန်ကြောင်းပြောရမယ်ကြောင်းပြောရမယ်ခုဘိုးကြီးတော့မစားတော့ဘူးခုဘိုးကြီးတော့မစားတော့ဘူးပြောလိုက်တော့ Thank you so much welcome so much ဒီစားသားကြီးတော့သူနောက်ကျသွားတာပါဝေးပါဒီနေ့ဘယ်လိုခံစားရလဲပေါ့နော်ဒီဝင်းနေပေါ်လားစစ်သားတော့အဲ့ဒါကိုလားဟိုမွေးနာပဲနော်ဖက်ဖယ်ရွက်နဲ့အော်အိမ်မှာလောက်စိုက်ထားတာဖက်ဖယ်နောက်မှအခင်းရှိရတင်တယ်အော်ဖက်ဖယ်ရွက်အခင်းလားအော်ကြည့်ရမွေးနာပဲဟာဆိုးစားလာပဲငလေးလုပ်တယ်ရှိHappy birthday dear So, ဒါတော့အလုံးရဲ့ဆုံးသပါရှင်ဒီနေ့ဒီလိုပြီးဆုံးသွားတယ်ဒါကြည့်ကြကိုချီးမွမ်းပါတယ်ဒီလိုဖြစ်ဖျားပြင်ကောင်းတဲ့မဲဒီရဲ့လိုအပ်ချက်ကိုတည်တယ်ဒီမှာရှက်တူရဲ့စိတ်လုံးသားကိုသူကြည့်ပြီးတော့ဗီဒီယိုသူချစ်ကြောင်းပြောပြတယ်อีเวนต์လည်းပြောပြတယ်ဒါ2025မေ19ရက်နေ့ဖြစ်ပါတယ်အချိန်ကတော့10 နာရီခွဲပေါ့နော်ထိုင်းနိုင်ငံမှာပါ